နောက်ဆုံးချိန်တွေတိုင်းအတူတူရှိနေခဲ့မယ်ဆိုမင်းပေးခဲ့တဲ့ဂတိအထက်ထက်တွေသူဆိုခဲ့ကြတဲ့ဒုနီယောက်ရဲ့တစ္ဆာတရားတွေအခုကြတော့ကိုတယောက်ထဲပါလားကွာတူဆိုညီကြတဲ့ချစ်လေးတဲ့ပုံချောင်းငါအလွန်မြဲရွယ်ဝဲအခုတော့ငါတယောက်တည်းကျန်နာလို့ရဲ့